သူကအိမ်ချမ်းမြေအကျိုးဆောင်တယောက်လိုထင်ရပေမဲ့တကယ်တော့လူတွေရဲ့ဘဝကိုလှုပ်ဝက်ဆောင်ကြည့်ရတာကိုဆွဲလန်းနေတဲ့စိတ်မမှန်သူတယောက်ဖြစ်ပါတယ်။ဘတ်ကားစီးတဲ့အချိန်တိုင်းသူတစ်ပါးရဲ့ဖုန်းထဲကစကားပြောစာတွေကိုခိုးဖက်လေးရှိပြီးအိမ်ချမ်းမြေအကျိုးဆောင်အလုပ်ကိုအခွင့်ကောင်းယူကဖောက်တယ်တွေရဲ့ကိုရေးကိုရာအချက်လက်တွေကိုစုဆောင်းထားတတ်ပါတယ်။အိမ်တအိမ်ကိုတွားကြည့်ပြီးပြန်လာတိုင်းလဲအမှတ်တရအဖြစ်ပစ္စည်းသေးသေးလေးတစ်ခုကိုခိုးယူပြီးတင်စီထားတတ်ပါတယ်။အဲ့ဒီနောက်သူဟာမြေအောက်ကိုတောင်တစ်ခုကိုတွားပြီးလှုပ်ဝက်အခန်းကိုဖွင့်လိုက်ပါတယ်။အခန်းထဲမှာသူရှိုးဝက်ရိုက်ကူးထားတဲ့တပ်ပုံတွေနဲ့ပြည့်နေပြီးစိတ်မမှန်သူတယောက်ရဲ့ပြတိုက်လိုဖြစ်နေပါတယ်။သူ့ရဲ့နေ့စဉ်ဘဝကတော့လူတွေကိုလှုပ်ဝက်ဆောင်ကြည့်ပြီးသူတို့ရဲ့ဘဝကိုစူးစမ်းရတာပဲဖြစ်ပါတယ်။တနေ့မှာစတိုးဆိုင်တစ်ဆိုင်မှာစားတောက်နေစဉ်လှပတဲ့မိန်းကလေးတယောက်ကိုတွေ့လိုက်ပါတယ်။သူမကအသားဟင်းစားနေတော့လဲလူမှုကွန်ရက်ပေါ်မှာတော့သူမကိုသူမတက်တက်လွတ်စားသူလို့ဖော်ပြထားတာကိုတွေ့လိုက်ရပါတယ်။ဒီလိုကွဲလွဲနေတဲ့အချက်ကသူ့ရဲ့သိကျင်စိတ်ကိုပုံမူနှိုးဆွလိုက်ပါတယ်။ဒါကြောင့်သူမနောက်ကိုအိမ်ထိလိုက်သွားပြီးလုံခြုံရေးကင်မရာမရှိတာကိုတေချာစစ်ဆေးပြီးနောက်စာတိုက်ပုံးထဲကစာတစ်စောင်ကိုခိုးယူလိုက်ပါတယ်။အဲ့ဒီစာကြောင့်မိန်းကလေးရဲ့နာမည်ကဆူလန်ဆိုတာကိုသိသွားပါတယ်။သူကလူမှုကွန်ရက်မှာဆူလန်ရဲ့အကောင့်ကိုရှာတွေ့လိုက်ပြီးသူမဟာနောက်လိုက်သိမ်းချရှိတဲ့အင်တာနက်နာမည်ကြီးတယောက်ဖြစ်နေကြောင်းသိလိုက်ရပါတယ်။ဓာတ်ပုံတိုင်းမှာတန်ဖိုးကြီးအမှတ်တစိတ်ပစ္စည်းတွေနဲ့စိန်ခံဘဝကိုပြသထားပေမဲ့တကယ်တမ်းတော့အိမ်ဟောင်းလေးတစ်လုံးမှာနေထိုင်နေပြီးလုံခြုံရေးကင်မရာတောင်မတက်ထားတာကိုတွေ့ရပါတယ်။ဒါအပြင်သူမဟာဆင်းရဲသားတွေကိုကူညီတတ်တယ်လို့လမ်းဘေးတိရစ္ဆာန်တွေကိုလည်းကယ်တင်တတ်သူတယောက်ဖြစ်နေပါတယ်။ဒီအရာတွေကြောင့်သူကဆူလန်ရဲ့စစ်မှန်တဲ့ဘဝကိုဖော်ထုတ်နိုင်ရင်သူ့ဘဝရဲ့အပျော်ရွှင်ဆုံးအရာဖြစ်မယ်လို့ယုံကြည်လာပါတယ်။ရက်ပေါင်းများစွာလှုပ်ဝက်ဆောင်ကြည့်ပြီးနောက်ဆူလန်ဟာအမြဲတမ်းကျင်နာတတ်တဲ့သူတယောက်လိုပဲမြင်တွေ့ရပါတယ်။ဒါပေမဲ့သူ့အတွက်အဲ့ဒါနဲ့မလုံလောက်သေးပါဘူး။ဆူလန်ရဲ့အိမ်ထဲကိုဝင်ရောက်နိုင်မှသာသူမရဲ့လှုပ်ဝက်ချက်တွေကိုပိုသိနိုင်မယ်လို့တွေးလိုက်ပါတယ်။ဒါကြောင့်အိမ်တကားရဲ့လှုပ်ဝက်နံပါတ်ကိုဖော်ဖို့စူးစမ်းပေမဲ့မအောင်မြင်ခဲ့ပါဘူး။နောက်တော့အင်တာနက်ပေါ်ကလူအများစီကအကြံဉာဏ်တောင်းပြီးတကားခလုတ်ပေါ်မှာအမှုန့်တင်ကနှိပ်ထားတဲ့လက်ရာတွေကိုဖော်ထုတ်ဖို့စူးစမ်းလိုက်ပါတယ်။အိမ်ပြန်ရောက်တာနဲ့ချက်ချင်းအမှုန့်ဖြန်းပြီးစစ်ဆေးပေမဲ့နံပါတ်9ခုလုံးမှာလက်ရာတွေတွေ့ရတဲ့အတွက်ဘယ်နံပါတ်ကအမှန်လဲဆိုတာမသိနိုင်တော့ပါဘူး။ဒီအချိန်မှာသူဟာလက်လျှော့ရမလားဆက်စူးစမ်းရမလားဆိုပြီးစိတ်ရှုပ်ထွေးနေခဲ့ပါတယ်။ဒါပေမဲ့နောက်တစ်နေ့မှာတော့မမျှော်လင့်ထားတဲ့အခွင့်အရေးကြီးတစ်ခုရောက်လာပါတော့တယ်။နောက်တစ်နေ့အလုပ်သွားတဲ့အချိန်မှာဆူလန်ဟာသူ့အလုပ်နေရာကိုရောက်လာခဲ့ပါတယ်။သူမရဲ့ရုတ်တရက်ပေါ်လာမှုကြောင့်စုံထောက်လိုစောင့်ကြည့်နေတဲ့သူဟာစိတ်လှုပ်ရှားမှုကိုမထိန်နိုင်တော့ပါဘူး။အမှန်တော့ဆူလန်ဟာသူမရဲ့အိမ်ကိုရောင်းချဖို့အကျိုးဆောင်ရှာလာတာဖြစ်ပါတယ်။ဒါကြောင့်သူမဟာအဲ့ဒီဒေသမှာနာမည်ကြီးတဲ့အိမ်ချမ်းမြေအကျိုးဆောင်ဖြစ်တဲ့သူ့စီကိုရောက်လာခဲ့တာပါ။ဆူလန်ကအိမ်တော်ကိုသူ့လက်ထဲထည့်ပေးလိုက်တဲ့အချိန်မှာတော့သူ့စိတ်ထဲမှာအပြစ်ရှိတယ်လို့ခံစားလာရပါတယ်။အကြောင်းကတော့သူဟာဆူလန်ရဲ့ယုံကြည်မှုကိုရယူထားပေမဲ့တစ်ဖက်မှာတော့သူမရဲ့ကိုရေးကိုရာတွေကိုလှုပ်ဝက်ဆောင်ကြည့်နေခဲ့လို့ဖြစ်ပါတယ်။ဒါပေမဲ့နောက်ဆုံးမှာတော့သူဟာဆူလန်ရဲ့အိမ်ထဲကိုဝင်သွားခဲ့ပါတယ်။အိမ်ထဲဝင်လိုက်တာနဲ့သူ့အတွက်အရာအလုံးကရင်းနှီးနေတယ်လို့ခံစားရပါတယ်။ဘာကြောင့်လဲဆိုတော့သူဟာဆူလန်ရဲ့ဓာတ်ပုံတွေကိုအကြိမ်ကြိမ်ကြည့်ရှုခဲ့ပြီးဖြစ်တာကြောင့်ပါ။အခန်းထဲမှာသူမရဲ့ပစ္စည်းတွေကိုကြည့်ရင်ဗီရိုထဲကလက်လိမ့်စီတစ်ပူကိုတွေ့လိုက်ပါတယ်။သူကအဲ့ဒီအရာကိုတောင်ဓာတ်ပုံရိုက်ပြီးမှတ်တမ်းတင်ထားလိုက်ပါတယ်။အဲ့ဒီနောက်အိမ်ထဲမှာမီးလုံးတချို့ပြတ်နေကြောင်းတွေ့ရှိလိုက်ပါတယ်။နောက်တစ်ခေါက်လာတဲ့အခါမီးလုံးတွေလဲပေးရမယ်လို့စိတ်ထဲမှာဆုံးဖြတ်လိုက်ပါတယ်။နောက်တစ်နေ့မှာတော့သူဟာဆူလန်ရဲ့တိုက်ရိုက်ထုတ်လွှင့်မှုကိုကြည့်နေခဲ့ပါတယ်။အဲ့ဒီအချိန်မှာဆူလန်ဟာဒဏ်ရာရနေတဲ့ကြောင်လေးတစ်ကောင်အတွက်အလွန်စိုးရိမ်နေကြောင်းတွေးလိုက်ရပါတယ်။ဒီအရာကသူ့အမြင်မှာဆူလန်ဟာတကယ်ကိုကျင်နာတတ်တဲ့သူတစ်ယောက်ဆိုတာပိုပြီးယုံကြည်လာစေခဲ့ပါတယ်။နောက်တစ်နေ့မှာတော့မီးလုံးလဲပေးဖို့အကြောင်းပြပြီးဆူလန်ရဲ့အိမ်ကိုထပ်မံသွားခဲ့ပါတယ်။သူဟာပျော်ရွှင်စွာနဲ့အိမ်ထဲကိုဝင်လာခဲ့ပေမဲ့အတွင်းမှာမြင်လိုက်ရတဲ့မြင်ကွင်းကြောင့်ထိတ်လန့်သွားခဲ့ပါတယ်။အိမ်ထဲမှာသွေးတွေပြန့်ကျဲနေပြီးဆူလန်ဟာဆိုဖာပေါ်မှာလဲကျနေခဲ့ပါတယ်။သူဟာအလွန်အံ့အားသင့်သွားပြီးရဲကိုဖုန်းခေါ်ဖို့စဉ်းစားခဲ့ပါတယ်။ဒါပေမဲ့တစ်ခုခုကိုသတိရသွားပါတယ်။ရဲကိုခေါ်လိုက်ရင်သူကိုယ်တိုင်ကတန်တရားအရှိဆုံးလူဖြစ်သွားနိုင်ပါတယ်။ဘာကြောင့်လဲဆိုတော့သူဟာဆူလန်ရဲ့အိမ်ကိုလှုပ်ဝက်ဝင်ခဲ့ပြီးသူမကိုအချိန်ကြာကြီးစောင့်ကြည့်နေခဲ့တာကြောင့်ဖြစ်ပါတယ်။ဒါကြောင့်သူဟာကြောက်ရွံ့စိတ်နဲ့သူ့ရဲ့တဲလွန်စားတွေကိုဖျောက်ဖျက်လိုက်ပါတယ်။အဲ့ဒီနောက်ဖောက်တဲ့တယောက်ကိုအိမ်ကြည့်ဖို့ခေါ်လာခဲ့ပါတယ်။သူဟာအခြေအနေကိုဖုံးကွယ်ထားပြီးဘာမှမဖြစ်တယ်လို့ဟန်ဆောင်ခဲ့ပါတယ်။ဖောက်တဲ့ကအိမ်ထဲဝင်လာတဲ့အချိန်မှာသူကတမင်အတန်တစ်ခုဖန်တီးလိုက်ပြီးအတွင်းကိုပြေးဝင်သွားခဲ့ပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာအံ့အားသင့်စရာအဖြစ်ဆူလန်ရဲ့အလောင်းကပျောက်ကွယ်နေခဲ့ပါတယ်။ဆိုဖာပေါ်မှာလည်းတွေးမရှိတော့သလိုကျမ်းပြင်ကိုလည်းတန့်ရှင်းစွာပြန်လုပ်ထားပါတယ်။ဖောက်တဲ့ကအိမ်ဟာအရန်တန့်ရှင်းတယ်လို့ပြောလိုက်ပါတယ်။ဒီအဖြစ်အပျက်ကြောင့်သူဟာပိုပြီးစိတ်ရှုပ်ထွေးသွားခဲ့ပါတယ်။သူ့အတွေးထဲမှာတော့လူသက်သမားတစ်ယောက်က အလောင်းကိုယူသွားတာဖြစ်နိုင်တယ်လို့တွေးလိုက်ပါတယ်။ဒါပေမဲ့နောက်ထပ်ကြောက်စရာအချက်တစ်ခုရှိနေပါတယ်။လူသက်သမားဟာသူ့ကိုသက်သေတစ်ယောက်အဖြစ်သိနေပြီးသားဖြစ်နိုင်ပါတယ်။ဒီအကြောင်းကြောင့်သူဟာရဲစီသွားတိုင်ရမလားကိုယ့်ဘာသာဆက်စုံစမ်းရမလားဆိုပြီးတွေးဝေနေခဲ့ပါတယ်။အဲ့ဒီအချိန်မှာပဲအလုပ်ကိုရောက်လာတဲ့အခါအနီရောင်စာအိတ်တစ်လုံးကိုလက်ခံရရှိခဲ့ပါတယ်။စာအိတ်ထဲမှာစာတစ်ကြောင်းသာရှိပါတယ်။ဒါမင်းလား။အဲ့ဒီအပြင်ဆူလန်ရဲ့တေဆုံးနေတဲ့ပုံတစ်ပုံနဲ့သပင်တစ်ချောင်းကိုပါထည့်ပေးထားပါတယ်။ဒီအရာကိုမြင်လိုက်ရတဲ့အခါသူဟာအလွန်ထိတ်လန့်သွားပါတယ်။အကြောင်းကတော့အဲ့ဒီနေ့ကတဲလွန်စားတွေကိုဖျောက်ဖျက်ခဲ့ပေမဲ့အလင်းစလိုဖြစ်ခဲ့တာကြောင့်သူ့သပင်တစ်ချောင်းကြံခဲ့နိုင်တယ်လို့တွေးမိသွားတာကြောင့်ပါ။အနီရောင်စာအိတ်ထဲကအရာတွေကြောင့်သူဟာစိုးရိမ်မှုတွေပိုတိုးလာခဲ့ပါတယ်။အဲ့ဒီအချိန်မှာပဲဖုန်းခေါ်ဆိုမှုတစ်ခုဝင်လာခဲ့ပါတယ်။ဖုန်းကင်လိုက်တဲ့အခါရှေးဟောင်းပစ္စည်းဆိုင်ကနေဖြစ်ကြောင်းသိလိုက်ရပါတယ်။သူချက်ချင်းအဲ့ဒီနေရာကိုသွားခဲ့ပါတယ်။ဆိုင်ရောက်တဲ့အခါသူ့မိခင်ရဲ့အဖိုးတန်ရှေးဟောင်းပစ္စည်းတစ်တာဟာဖျက်ဆီးခံထားရပြီးဓာတ်ပုံတစ်ပုံလည်းစုပ်ပြဲနေခဲ့ပါတယ်။ဒါတင်မကသေးပါဘူး။သူအဲ့ဒီနေရာကနေထွက်လာတဲ့အချိန်မှာကားတစ်စီးကသူ့ကားကိုရုတ်တရက်ဝင်တိုက်ခဲ့ပါတယ်။သူကထိတ်လန့်ပြီးကားထဲမှာဘယ်သူရှိလဲဆိုတာကြည့်ဖို့ကြိုးစားခဲ့ပေမဲ့ကားထဲမှာဘယ်သူမှမရှိတော့ပါဘူး။ဒီအရာအလုံးဟာတယောက်ယောက်ကသူ့ကိုရည်ရွယ်ပြီးလုပ်နေတာဆိုတာသိတာလာခဲ့ပါတယ်။အဲ့ဒီနောက်လုံခြုံရေးဝန်ထမ်းတွေကစုံစမ်းစစ်ဆေးခဲ့ပေမဲ့တန်တရားဖြစ်စရာလူတစ်ယောက်ကိုတွေ့ရှိခဲ့ရုံသာရှိပြီးခိုင်လုံတဲ့သက်သေမရခဲ့ပါဘူး။တစ်ဖက်မှာတော့ရဲတွေဟာဆူလန်ရဲ့အနီးဆုံးတငယ်ချင်းထံကတိုင်ကြားချက်ကိုရရှိခဲ့ပါတယ်။တငယ်ချင်းကဆူလန်စီကိုစာအများကြီးပို့ခဲ့ပေမဲ့ပြန်လည်တုံ့ပြန်မှုမရခဲ့ကြောင်းပြောပါတယ်
ရဲတွေစုံစမ်းကြည့်တဲ့အခါဆူလန်ရဲ့ကိုရေးချက်လက်တွေဟာမကြသေးခင်ကအကြီးအကျယ်ပြောင်းလဲထားတာကိုတွေ့ရှိခဲ့ပါတယ်။ဒါကြောင့်ရဲတွေကဒီကိစ္စကိုတရားဝင်စုံစမ်းစစ်ဆေးဖို့ဆုံးဖြတ်ခဲ့ပါတယ်။ပထမဆုံးအနေနဲ့ဆူလန်နဲ့နောက်ဆုံးတွေ့ဆုံခဲ့တဲ့အင်ချန်မြေအကျိုးဆောင်ဖြစ်တဲ့စုံထောက်ကျန်းတိုင်ကိုရှာဖွေတွေ့ရှိခဲ့ပါတယ်။ရဲအရာရှိဝူကမေးမြန်းတဲ့အခါကျန်းတိုင်ဟာစိတ်ငြိမ်ငြိမ်ထားပြီးဖြေဆိုခဲ့ပါတယ်။သူကဆူလန်နဲ့သူဟာအလုပ်ကိစ္စနဲ့သာဆက်သွယ်ခဲ့တာဖြစ်ပြီးကိုရေးကိုတာအကြောင်းအရာတွေမပြောခဲ့ကြောင်းဆိုပါတယ်။ဒါအပြင်အိမ်သွားကြည့်တဲ့အချိန်တွေမှာလည်းဆူလန်ကအိမ်မှာမရှိတဲ့ကြောင်းပြောခဲ့ပါတယ်။ဒါပေမဲ့အရာရှိဝူကတန်တရားဖြစ်စရာချက်တွေကိုတွေးလာခဲ့ပါတယ်။သူဟာဆူလန်ရဲ့အိမ်တော်ကိုစစ်ဆေးဖို့ဆုံးဖြတ်ပြီးအိမ်ထဲကိုဝင်ရောက်စစ်ဆေးခဲ့ပါတယ်။ဒီအချိန်မှာကျန်းတိုင်ဟာအလွန်စိုးရိမ်သွားခဲ့ပါတယ်။ရဲတွေအိမ်ထဲမှာတဲလွန်ဆရှာဖွေနေချိန်မှာအရာရှိဝူကတသက်ရက်စီထားတဲ့အဝတ်အစားတွေနဲ့အလှကုန်ပစ္စည်းတွေကိုတွေ့ရှိခဲ့ပါတယ်။ဒါကြောင့်ဆူလန်ဟာသူမကိုယ်တိုင်အိမ်ထဲကပစ္စည်းတွေကိုစီစဉ်ထားခဲ့တာမဟုတ်နိုင်ဘူးလို့ယူဆလာပါတယ်။စုံစမ်းမှုဆက်လုပ်နေစဉ်ဆိုဖာအောက်မှာတွေးဆက်တွေကိုရှာတွေ့ခဲ့ပါတယ်။ဒီတွေးဆက်တွေဟာလူသက်သမားခြံထားခဲ့တဲ့အရေးကြီးတဲ့တဲလွန်စာဖြစ်နိုင်ပါတယ်။အရာရှိဝူကအရင်ရိုက်ထားခဲ့တဲ့ဓာတ်ပုံတွေနဲ့နှိုင်းယှဉ်ကြည့်ပြီးအဖြစ်အပျက်ကိုပြန်လည်ပုံဖော်ဖို့ကြိုးစားခဲ့ပါတယ်။အခုအမှုကိုဖြေရှင်းဖို့နည်းလမ်းတစ်ခုပဲကျန်ပါတော့တယ်။တကယ်လူသက်သမားကိုရှာဖွေရမှာဖြစ်ပါတယ်။ကျန်းတိုင်ဟာဆူလန်ကိုအချိန်ကြာကြီးစောင့်ကြည့်ခဲ့တာကြောင့်သူမမှာလူမှုဆက်ဆံရေးအရန်နှဲပါကြောင်းသိထားပါတယ်။ဒါကြောင့်သူဟာဆူလန်ရဲ့အွန်လိုင်းလှုပ်ရှားမှုတွေကိုပြန်လည်စုံစမ်းဖို့ဆုံးဖြတ်လိုက်ပါတယ်။ဆူလန်ကတိုက်ရိုက်ထုတ်လွှင့်မှုတစ်ခုမှာဒဏ်ရာရတိရစ္ဆာန်လေးတစ်ကောင်တေဆုံးသွားတာကြောင့်ဝမ်းနည်းနေချိန်မှာမှတ်ချက်တွေကလူတစ်ယောက်ကထူးဆန်းတဲ့စာတစ်ခုရေးလာပါတယ်။သူကဆူလန်ရဲ့အရာအလုံးဟာအတုအယောင်တွေပဲလို့ဆိုပါတယ်။ကျန်းတိုင်ကအဲ့ဒီလူရဲ့အကောင့်ကိုဝင်ကြည့်လိုက်တဲ့အခါထိတ်လန့်သွားပါတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီလူဟာဆူလန်ရဲ့အနီးဆုံးတငယ်ချင်းဖြစ်နေလို့ပါ။ပိုပြီးထူးဆန်းတာကသူ့ရဲ့အဝတ်အစားနဲ့သပင်ပုံစံတွေဟာဆူလန်ရဲ့ဗီဒီယိုထဲမှာပေါ်နေခဲ့ပါတယ်။ဒါအပြင်သူဟာဆူလန်ရဲ့မှတ်ချက်တွေထဲမှာအကြိမ်ကြိမ်မကောင်းတဲ့စကားတွေရေးသားထားခဲ့ပါတယ်။ကျန်းတိုင်ကစဉ်းစားလိုက်ပါတယ်။မနာလိုစိတ်ကြောင့်သူမကိုတတ်ခဲ့တာဖြစ်နိုင်လား။ဒီအတွေ့အကြောင့်သူဟာအဲ့ဒီတငယ်ချင်းကိုအဓိကတန်တရားရှိသူအဖြစ်သတ်မှတ်လိုက်ပါတယ်။သူ့ရဲ့လူတွေကိုစောင့်ကြည့်တဲ့အတွေ့အကြုံကိုအသုံးချပြီးအဲ့ဒီတငယ်ချင်းရဲ့အိမ်လိပ်စာကိုရှာဖွေခဲ့ပါတယ်။သူအပြင်ထွက်သွားတဲ့အချိန်မှာကျန်းတိုင်ဟာသတင်းပေါက်ကနေအိမ်ထဲကိုဝင်ရောက်ခဲ့ပါတယ်။အိမ်ထဲမှာအနီရောင်စာအိတ်တစ်လုံးကိုတွေ့ရှိခဲ့ပါတယ်။ကျန်းတိုင်ဟာအနီရောင်စာအိတ်ကိုတွေးလိုက်တဲ့အချိန်မှာလူသက်သမားကိုရှာတွေ့ပြီလို့ထင်လိုက်ပါတယ်။ဒါပေမဲ့စာအိတ်ထဲမှာသူမျှော်လင့်ထားတဲ့တက်တည်အထောက်အထားမဟုတ်ဘဲထူးဆန်းတဲ့စာရွက်တချို့ကိုတွေ့လိုက်ရပါတယ်။အဲ့ဒီစာတွေဟာဆူလန်ရဲ့အနီးဆုံးတငယ်ချင်းနဲ့အင်တာနက်ပေါ်ကလူတစ်ယောက်ကြားပြောဆိုထားတဲ့မှတ်တမ်းတွေဖြစ်နေပါတယ်။အဲ့ဒီအကောင့်ကိုကြည့်လိုက်တဲ့အခါကျန်းတိုင်အတွက်အရန်ရင်းနှီးနေတယ်လို့ခံစားရပါတယ်။သူစဉ်းစားကြည့်တဲ့အခါဆူလန်ကိုမကောင်းတဲ့မှတ်ချက်တွေရေးသားနေတဲ့အကောင့်ဖြစ်နိုင်တယ်လို့တန်တရားဝင်လာပါတယ်။ဒါကြောင့်သူဟာအဲ့ဒီတငယ်ချင်းရဲ့ကွန်ပျူတာကိုအသုံးပြုပြီးထပ်မံရှာဖွေခဲ့ပါတယ်။နောက်ဆုံးမှာတော့အမှန်တရားတစ်စိတ်တစ်ပိုင်းကိုရှာတွေ့ခဲ့ပါတယ်။အဲ့ဒီလူရဲ့နာမည်ကရှောင်းကျုံးဖြစ်ပါတယ်။သူဟာဆူလန်ကိုအွန်လိုင်းပေါ်မှာမကောင်းတဲ့စကားတွေနဲ့တိုက်ခိုက်ရုံသာမကဆူလန်သွားခဲ့တဲ့နေရာတိုင်းမှာပါလိုက်လံစောင့်ကြည့်နေခဲ့သူဖြစ်ပါတယ်။ထို့အပြင်မဖြစ်ပျက်ခင်နောက်ဆုံးရေးသားထားတဲ့စာတစ်ကြောင်းမှာဒီနေ့မင်းအိမ်ကိုလာမယ်လို့ရေးထားတာကိုတွေ့လိုက်ရပါတယ်။ဒီအချက်ကြောင့်ကျန်းတိုင်ဟာရှောင်းကျုံးနဲ့ဆူလန်ရဲ့အနီးဆုံးတငယ်ချင်းတို့ဟာဆူလန်ကိုတတ်ဖို့ပူးပေါင်းခဲ့ကြတာဖြစ်နိုင်တယ်လို့ယုံကြည်လာပါတယ်။ဒါပေမဲ့ဒါဟာတန်တရားသာဖြစ်ပြီးခိုင်လုံတဲ့သက်သေမရှိသေးပါဘူး။သူဟာအမှန်တရားကိုသက်သေပြနိုင်ဖို့အထောက်အထားတွေလိုအပ်နေပါတယ်။အဲ့ဒီညအိမ်ပြန်ရောက်တဲ့အခါထူးဆန်းတဲ့အရာတွေကိုတွေ့လိုက်ရပါတယ်။အိမ်ထဲကမီးတွေအလိုလျောက်မဖွင့်တော့ဘဲဖက်နှက်တွေကလည်းမူလနေရာကနေရွှေ့ပြောင်းနေပါတယ်။တယောက်ဟာသူ့အိမ်ထဲကိုဝင်ထားခဲ့တယ်လို့ခံစားရပါတယ်။သူဟာအန္တရာယ်ရှိနိုင်တယ်လို့ထင်ပြီးတစ်သားတို့တစ်ချောင်းကိုကိုင်ကအိမ်ထဲကိုဖြည်းဖြည်းချင်းလိုက်ရှာခဲ့ပါတယ်။အဲ့ဒီအချိန်မှာသူ့နောက်ကတကားဖွင့်တန်ကိုကြားလိုက်ရပါတယ်။ခဏအကြာမှာတော့အနီရောင်စာအိတ်တစ်လုံးဟာမြေပြင်ပေါ်ကိုကျလာပါတယ်။ကျန်းနိုင်ကစာအိတ်ကိုကောက်ယူဖို့လက်လန်းလိုက်တဲ့အချိန်မှာပဲသူ့နောက်ကလူအများကရုတ်တရက်ဝိုင်းထားလိုက်ပါတယ်။တကားရှိမှလည်းလူတစ်ယောက်ရက်နေပါတယ်။ကျန်းနိုင်ဟာအရှင်လွတ်ဖို့အပြင်းထန်ခုခံခဲ့ပါတယ်။တိုက်ခိုက်နေစဉ်လူတစ်ယောက်ရဲ့အုတ်ထုပ်ကိုဆွဲချိုးလိုက်နိုင်ခဲ့ပါတယ်။အဲ့ဒီလူကတော့ရှောင်းကျုံးဖြစ်နေပါတယ်။ဒါပေမဲ့ကျန်းတိုင်ဟာအခြားလူတစ်ယောက်ရဲ့နာမည်ကိုအမှားခေါ်လိုက်မိပါတယ်။အခြေအနေရှုပ်ထွေးသွားတဲ့အချိန်မှာသူဟာအိမ်ထဲကနေထွက်ပြေးနိုင်ခဲ့ပါတယ်။သူတက်စီတစ်စီးငှားပြီးသူသိထားသမျှအချက်လက်တွေကိုအရာရှိဝူထံပြောပြလိုက်ပါတယ်။ဒါပေမဲ့အရာရှိဝူဟာပိုပြီးရှုပ်ထွေးသွားပါတယ်။သူစဉ်းစားလိုက်ပါတယ်။တကယ်လို့လူသက်သမားကဆူလန်ရဲ့အနီးဆုံးတငယ်ချင်းဆိုရင်ဘာကြောင့်ရဲကိုသတင်းပေးရတာလဲ။ဒါအပြင်အဲ့ဒီလူနှစ်ယောက်ကဘာကြောင့်ကျန်းတိုင်ရဲ့အိမ်မှာပေါ်လာတာလဲ။ဒီမေးခွန်းတွေကအရာရှိဝူအတွက်အဖြေမရသေးတဲ့ပဟေလိတွေဖြစ်နေပါတယ်။တကယ်တော့ကျန်းတိုင်ဟာဆူလန်အိမ်မှာသူကိုယ်တိုင်ဝင်ရောက်ခဲ့ကြောင်းမပြောခဲ့ပါဘူး။ဘာကြောင့်လဲဆိုတော့အဲ့ဒါကိုပြောလိုက်ရင်သူကိုယ်တိုင်တန်တရားအများဆုံးလူဖြစ်သွားနိုင်တာကြောင့်ပါ။ဒါကြောင့်သူဟာအမှုကိုအခြားသူကရှာဖွေတွေ့ရှိတယ်လို့ဖန်တီးပြီးကိုကာကွယ်ဖို့ကြိုးစားခဲ့ပါတယ်။အဲ့ဒီနောက်သူဟာအရာရှိဝူကိုသူ့အိမ်ကိုခေါ်သွားခဲ့ပါတယ်။ဒါပေမဲ့အိမ်ရောက်တဲ့အခါသူ့အိမ်ထဲကပစ္စည်းတွေဖျက်ဆီးခံထားရပြီးပိုဆိုးတာကရှောင်းကျုံးဟာသူ့အိမ်ထဲမှာတည်ဆုံနေခဲ့ပါတယ်။ကျန်းတိုင်ဟာအလွန်ထိတ်လန့်သွားပါတယ်။အဲ့ဒီအချိန်မှာမြေပြင်ပေါ်ကအနီရောင်စာအိတ်ကိုထပ်မံတွေ့လိုက်ပါတယ်။သူခိုးယူဖို့ကြိုးစားတဲ့အချိန်မှာတော့အရာရှိဝူကအရင်ယူသွားခဲ့ပါတယ်။စာအိတ်ထဲကနေရှောင်းကျုံးနဲ့ကျန်းတိုင်တို့အတူတူရိုက်ထားတဲ့ဓာတ်ပုံတစ်ပုံထွက်လာပါတယ်။အရာရှိဝူဟာအခြေအနေကိုကြည့်ပြီးကျန်းတိုင်ကိုဖမ်းဆီးဖို့ဆုံးဖြတ်လိုက်ပါတယ်။ကျန်းတိုင်ဟာအရာရှိဝူကိုရှင်းပြဖို့ကြိုးစားခဲ့ပါတယ်။သူကတကယ်လို့ကျွန်တော်သာလူသက်သမားဆိုရင်ဘာကြောင့်ရဲကိုကိုယ်တိုင်သတင်းပေးရမှာလဲလို့မေးခဲ့ပါတယ်။ဒါပေမဲ့အရာရှိဝူကတော့သူ့စကားကိုမယုံနိုင်ခဲ့ပါဘူး။ကျန်းတိုင်ကသူဟာတန်တရားမဖြစ်အောင်အမှုကိုတင်ပြခဲ့တာလို့ပြန်လည်ရှင်းပြပါတယ်။ဒါပေမဲ့အခြေအနေတွေကသူ့ဘက်မှာမရှိတော့ပါဘူး။အရာရှိဝူကသူ့ရဲ့တပ်ပုံတွေတက်တေထောက်ထားတွေကိုပြသလိုက်ပြီးတကားကိုဖွင့်ကြည့်လိုက်ပါတယ်
အဲ့ဒီအချိန်မှာကျန်းတိုင်အတွက်အမှန်တရားကိုရှင်းပြဖို့ပိုပြီးခက်ခဲသွားခဲ့ပါတယ်သူကကိုယ်တိုင်လည်းအပြစ်ရှိတဲ့အရာတွေလုပ်ထားခဲ့တာကြောင့်လူတိုင်းကိုအမှန်အတိုင်းမပြောရဲခဲ့ပါဘူးဒါကြောင့်နောက်ဆုံးမှာတော့ထွက်ပြေးဖို့ဆုံးဖြတ်လိုက်ပါတယ်အရာရှိကိုတတိပြန်ရလာတဲ့အခါကျန်းတိုင်ရဲ့ဖနက်ပေါ်ကသွေးဆက်တွေကိုတွေ့လိုက်ပါတယ်အဲ့ဒီသွေးဟာဆူလန်အိမ်မှာတွေ့ခဲ့တဲ့သွေးနဲ့တူညီနေပါတယ်ဒီအချက်ကြောင့်ရဲတွေဟာကျန်းတိုင်ကိုအဓိကတန်တရားရှိသူအဖြစ်သတ်မှတ်ပြီးဖမ်းဝရမ်းထုတ်လိုက်ပါတယ်နောက်ပိုင်းစုံစမ်းမှုတွေမှာရှောင်းကျုံးဟာအင်တာနက်ပေါ်မှာပြစ်မှုများစွာကျူးလွန်ခဲ့သူဖြစ်ကြောင်းသိရှိလာခဲ့ပါတယ်ဒါပေမဲ့အမှန်တကယ်သတင်းပေးခဲ့သူကဆူလန်မဟုတ်ပဲသူမရဲ့အနီးဆုံးတငယ်ချင်းဖြစ်နေခဲ့ပါတယ်အဲ့ဒီတငယ်ချင်းကဆူလန်ပျောက်ဆုံးမှုနဲ့ပတ်သက်ပြီးကျန်းတိုင်ကိုအပြစ်ပုံချခဲ့တာပါကျန်းတိုင်ဟာအခြေအနေတွေကြောင့်လုံးဝပြိုလဲသွားခဲ့ပါတယ်သူ့ရဲ့နာမည်ဂုဏ်သိက္ခာလည်းပျက်စီးသွားခဲ့ပါတယ်အခုချိန်မှာသူ့အပြစ်ကင်းကြောင်းတက်တည်ပြနိုင်တဲ့အထောက်အထားမရှာနိုင်ရင်လူတက်မှုနဲ့တရားစွဲခံရတော့မှာဖြစ်ပါတယ်ဒီအချိန်မှာသူ့ကိုကူညီနိုင်မဲ့သူကတော့တယောက်ပဲကြံပါတော့တယ်အဲ့ဒါကတော့ဟွန်ဝမ်ယီဖြစ်ပါတယ်ရှောင်းကျုံးရဲ့အိမ်ကိုသွားပြီးအထောက်အထားတွေရှာဖွေခဲ့ပါတယ်ဒါပေမဲ့ရှောင်းကျုံးရဲ့အိမ်ဟာပုံမှန်လူတယောက်နေတဲ့နေရာမဟုတ်ပဲစိတ်နှောက်ယှက်ဖြစ်စရာပစ္စည်းတွေနဲ့ပြည့်နေနေပါတယ်ရှာဖွေပြီးနောက်မှာတော့ထူးဆန်းတဲ့မတ်စုတစ်စောင်ကိုတွေ့ရှိခဲ့ပါတယ်အဲ့ဒီမတ်စုထဲမှာကျန်းတိုင်ရဲ့မိခင်ရဲ့အယိုးပြအိုးတင်ထားတဲ့နေရာလိပ်စာကိုရေးထားပါတယ်ဒီအချက်ကိုသိလိုက်တဲ့အခါကျန်းတိုင်ဟာတခုခုကိုသဘောပေါက်သွားပါတယ်သူဟာချက်ချင်းအယိုးပြအိုးရှိတဲ့နေရာကိုပြေးသွားခဲ့ပါတယ်အိုးကိုဖွင့်ကြည့်လိုက်တဲ့အခါအတွင်းမှာသွေးစွန်းနေတဲ့ဓာတ်တစ်ချောင်းနဲ့အနီရောင်မှတ်သားတစ်ခုကိုတွေ့လိုက်ရပါတယ်အဲ့ဒီစာမှာမင်းကိုမြေအောက်ခန်းမှာတွေ့ခဲ့ရင်မင်းတည်ပြီလို့ရေးထားပါတယ်ဒီအရာကြောင့်ကျန်းတိုင်ဟာအလွန်ထိတ်လန့်သွားပါတယ်သူလုပ်ခဲ့တဲ့အမှားတွေကြောင့်သူ့မိခင်တောင်ထိခိုက်ခံနေရပြီဆိုတာသိလာပါတယ်ဒါကြောင့်သူဟာအရာအလုံးရဲ့နောက်ွယ်ကအမှန်တရားကိုသိဖို့ဆူလန်ရဲ့အနီးဆုံးတငယ်ချင်းကိုရှာဖို့ဆုံးဖြတ်လိုက်ပါတယ်သူဟာအဲ့ဒီတငယ်ချင်းရဲ့အိမ်ကိုအမြန်ဆုံးသွားခဲ့ပါတယ်အဲ့ဒီအချိန်မှာတငယ်ချင်းကဆူလန်ရဲ့တိုက်ရိုက်ထုတ်လွှင့်မှုကိုကြည့်နေခဲ့ပါတယ်တကားကောင်းကောင်းတန်ကြားတာနဲ့တကားဖွင့်လိုက်ပါတယ်တကားရှိမှာတော့ကျန်းတိုင်ရက်နေခဲ့ပါတယ်ကျန်းတိုင်ရဲ့မျက်နှာမှာစိုးရိမ်ပူပန်မှုတွေနဲ့ပြည့်နေနေပါတယ်အဲ့ဒီအချိန်မှာတငယ်ချင်းကနောက်ဆုံးမှာအမှန်တရားကိုစတင်ပြောပြလာခဲ့ပါတယ်အစပိုင်းမှာတော့ရှောင်းကျုံးရဲ့ပြစ်မှတ်ဟာဆူလန်မဟုတ်ခဲ့ပါဘူးတကယ်တော့ရှောင်းကျုံးကသူမရဲ့အနီးဆုံးတငယ်ချင်းကိုသာစောင့်ကြည့်နေခဲ့တာပါဒါပေမဲ့အဲ့ဒီတငယ်ချင်းကဆူလန်ရဲ့တပ်ပုံတွေကိုရှောင်းကျုံးစီပို့ပေးခဲ့ပါတယ်ရှောင်းကျုံးကဆူလန်ကိုပို့ပြီးသဘောကျသွားခဲ့ပြီးနောက်ပိုင်းမှာဆူလန်နောက်ကိုလိုက်လံစောင့်ကြည့်လာခဲ့ပါတယ်ဒီအခြေအနေကိုဆူလန်မခံနိုင်တော့ပါဘူးသူမဟာအဲ့ဒီတငယ်ချင်းစီဖုန်းဆက်ပြီးအကူအညီတောင်းခဲ့ပါတယ်ဒါပေမဲ့ဆက်သွယ်လို့မရခဲ့ရင်ရဲကိုတိုင်မယ်လို့ဆုံးဖြတ်ခဲ့ပါတယ်ဒါကြောင့်သူမဟာရဲကိုဆက်သွယ်ခဲ့ပါတယ်ဒါပေမဲ့နောက်ပိုင်းမှာရှောင်းကျုံးဟာကျန်းတိုင်ရဲ့အိမ်မှာတည်ဆုံနေခဲ့တာကြောင့်အဲ့ဒီတငယ်ချင်းဟာအပြစ်အလုံးကိုကျန်းတိုင်ပေါ်ပုံချပြီးကိုကာကွယ်ဖို့ကြိုးစားခဲ့တာဖြစ်ပါတယ်ဒီအချိန်မှာကျန်းတိုင်ဟာသူတို့နှစ်ယောက်ဟာတကယ်တငယ်ချင်းကောင်းတွေမဟုတ်ကြောင်းသိလာခဲ့ပါတယ်သူတို့ရဲ့ဆက်ဆံရေးဟာအကျိုးအမြတ်အတွက်ဖန်တီးထားတဲ့ဆက်ဆံရေးတစ်ခုသာဖြစ်ပါတယ်အဲ့ဒီတငယ်ချင်းရဲ့တာဝန်ကတော့အင်တာနက်ပေါ်မှာဆူလန်ကိုတိုက်ခိုက်တဲ့စကားတွေရေးသားပေးဖို့ဖြစ်ပါတယ်ဆူလန်ကတော့လူတွေရဲ့တနာမှုကိုရရှိအောင်အမှားလုပ်မိတယ်လို့ဟန်ဆောင်ခဲ့ပါတယ်အဲ့ဒီနောက်လူတွေစီကအားပေးမှုနဲ့လှူဒန်းငွေတွေရရှိလာခဲ့ပါတယ်ဒီနီးလန်းနဲ့ဆူလန်ဟာပတ်စံရှာဖို့ကြိုးစားခဲ့တာဖြစ်ပါတယ်ကျန်းတိုင်ကအတိတ်ကအဖြစ်အပျက်တွေကိုပြန်စဉ်းစားလိုက်တဲ့အခါအနက်ရောင်ဝတ်အစားဝတ်ထားတဲ့လူတစ်ယောက်စီကရခဲ့တဲ့အနက်ဟာဆူလန်အိမ်မှာရခဲ့တဲ့အနက်နဲ့တူညီနေကြောင်းသတိရသွားပါတယ်။ဒါကြောင့်သူ့မှာခံမှန်းချက်အသစ်တစ်ခုပေါ်လာပါတယ်။တစ်ဖက်မှာတော့ဆူလန်ရဲ့အမလည်းရဲစခန်းကိုရောက်လာခဲ့ပါတယ်။ဒါပေမဲ့သူမဟာရဲတွေကိုဖိအားပေးဖို့မလုပ်ခဲ့ပါဘူး။အစားဆူလန်ကိုမြန်မြန်ရှာပေးဖို့သာတောင်းဆိုခဲ့ပါတယ်။အဲ့ဒီအချိန်မှာအရာရှိဝူကဆူလန်ရဲ့အတိတ်အကြောင်းတွေကိုစုံစမ်းခဲ့ပါတယ်။အပြင်ပန်းမှာတော့ဆူလန်ဟာကျင်နာပြီးကောင်းမွန်တဲ့လူတစ်ယောက်လိုထင်ရပေမဲ့တကယ်တမ်းမှာတော့သူမရဲ့အတိတ်ဟာအလွန်ရှုပ်ထွေးနေပါတယ်။နှစ်ပေါင်းများစွာအတွင်းသူမဟာကိုယ့်အကျိုးအတွက်အင်အားကြီးတဲ့ဆုံးဖြတ်ချက်တွေချမှတ်ခဲ့သူဖြစ်ပါတယ်။တစ်ချိန်ကသူမဟာကိုယ့်အကိုကိုတောင်အကျိုးမြတ်အတွက်အသုံးချဖို့ကြိုးစားခဲ့ပါတယ်။ဒါကြောင့်သူမရဲ့ဖခင်ကသူမကိုစိတ်မမှန်သူတစ်ယောက်လို့ထင်ပြီးအိမ်ကနေထွက်ခိုင်းခဲ့ပါတယ်။ဆူလန်ကတော့သူမကိုသူမအမှားမရှိဘူးလို့ယုံကြည်နေခဲ့ပါတယ်။အိမ်ကနေထွက်လာပြီးနောက်ဆူလန်ဟာတယောက်တည်းနိုင်ငံခြားမျိုးတစ်မျိုးကိုရောက်လာခဲ့ပါတယ်။အဲ့ဒီမှာညဖြောပြေးရေးဆိုင်တစ်ခုမှာအလုပ်ဆက်လုပ်ခဲ့ပါတယ်။ဒါပေမဲ့အလုပ်လုပ်ရင်းလူတွေရဲ့အနိုင်ကျင့်မှုနဲ့စော်ကားမှုတွေကိုမကြာခဏခံခဲ့ရပါတယ်။သူမဟာသူမရဲ့နာကျင်မှုတွေကိုအင်တာနက်ပေါ်မှာမျှဝေခဲ့ပါတယ်။အဲ့ဒီကနေလူအများရဲ့အာရုံစိုက်မှုနဲ့အားပေးမှုတွေရရှိလာခဲ့ပါတယ်။နောက်ပိုင်းမှာတော့သူမဟာလူတွေကသူမကိုကောင်းတဲ့လူတစ်ယောက်လို့ယုံကြည်လာအောင်ဖန်တီးနိုင်ခဲ့ပါတယ်။သူမဟာဘဝအသစ်တစ်ခုစတင်နိုင်ပြီလို့ထင်ခဲ့ပါတယ်။ဆူလန်ဟာလူတွေရဲ့တနာမှုနဲ့အားပေးမှုတွေကြောင့်အင်တာနက်ပေါ်မှာနာမည်ကြီးလာခဲ့ပါတယ်။မိဘမဲ့မိန်းကလေးတစ်ယောက်လိုပုံဖော်ပြီးငွေအများကြီးရှာနိုင်ခဲ့တယ်လို့ဆင်းရဲသူတွေနဲ့လမ်းဘေးတိရစ္ဆာန်တွေကိုကူညီပေးနေတဲ့လူကောင်းတစ်ယောက်ဖြစ်လဲလူတွေကယုံကြည်လာခဲ့ပါတယ်။ဒါပေမဲ့အဲ့ဒီကောင်းမွန်တဲ့ပုံရိပ်ရဲ့နောက်ွယ်မှာတော့အမောင်ဘက်ချမ်းတစ်ခုရှိနေခဲ့ပါတယ်။ဆူလန်ဟာလူတွေရဲ့စိတ်ခံစားချက်ကိုအသုံးချပြီးအာရုံစိုက်မှုနဲ့ငွေကြေးရယူဖို့အစီအစဉ်တွေစတင်လှုပ်ဆောင်လာခဲ့ပါတယ်။တစ်ချိန်မှာတော့သူမဟာတစုံတစ်ယောက်ကိုငှားရမ်းပြီးသူမကိုတိုက်ခိုက်တယ်လို့ဖန်တီးခဲ့ပါတယ်။အဲ့ဒီအဖြစ်အပျက်ကိုလူတွေမြင်အောင်ဖန်တီးပြီးသူမကိုတနာလာစေခဲ့ပါတယ်။ဒါပေမဲ့အဲ့ဒီလုပ်ရက်တွေဟာအစပိုင်းမှာထင်တယ်လို့မအောင်မြင်ခဲ့ပါဘူး။ဒါကြောင့်ဆူလန်ဟာပိုဆိုးတဲ့နီလန်းကိုရွေးချယ်ခဲ့ပါတယ်။သူမဟာဒဏ်ရာရနေတဲ့ကြောင်လေးတစ်ကောင်ကိုတမင်တကာထိခိုက်စေခဲ့ပြီးဓာတ်ရိုက်ထုတ်လွှင့်မှုကနေလူတွေရဲ့တနာမှုကိုရယူဖို့ကြိုးစားခဲ့ပါတယ်။အဲ့ဒီကနေလှူဒန်းငွေတွေအများကြီးရရှိခဲ့ပါတယ်။တနေ့မှာဆူလန်ဓာတ်ရိုက်ထုတ်လွှင့်နေစဉ်သူမနောက်ကိုလိုက်နေတဲ့လူတစ်ယောက်ကိုသတိထားမိခဲ့ပါတယ်။အစပိုင်းမှာတော့တိုက်ဆိုင်မှုလို့ထင်ခဲ့ပေမဲ့နောက်တစ်ချိန်ကော်ဖီဆိုင်မှာထပ်တွေ့လိုက်ရတဲ့အခါအဲ့ဒီလူဟာတကယ်ပဲသူမနောက်ကိုလိုက်နေကြောင်းသိလိုက်ရပါတယ်။ဒီအချိန်မှာဆူလန်ဟာသူမလုပ်ခဲ့သမျှအရာအလုံးကိုပြန်စဉ်းစားမိလာပါတယ်။သူမရဲ့လျှို့ဝှက်ချက်တွေအလုံးပေါ်ထွက်သွားနိုင်ပါတယ်။အဲ့ဒီလူသားအမှန်တရားကိုသိသွားခဲ့ရင်သူမတိဆောက်ထားတဲ့ဘဝတစ်ခုလုံးပျက်စီးသွားမှာဖြစ်ပါတယ်။ဒါကြောင့်ဆူလန်ဟာဆုံးဖြတ်ချက်တစ်ခုချလိုက်ပါတယ်။အဲ့ဒီလူကိုတက်ပြစ်ရမယ်။သူမနောက်ကိုလိုက်လာတဲ့လူရဲ့နာမည်ကတော့
ကျန်းတိုင်ဖြစ်ပါတယ်။ဆူလန်ဟာကျန်းတိုင်ရဲ့အားနည်းချက်တွေကိုရှာဖွေဖို့စတင်ခဲ့ပါတယ်။သူမဟာကျန်းတိုင်အိမ်တကားကိုဖွင့်ဝင်နိုင်အောင်လုပ်ခဲ့ပြီးသူ့ရဲ့လျှို့ဝှက်အလေးအကျင့်တွေကိုတွေ့ရှိခဲ့ပါတယ်။နောက်ဆုံးမှာသူမဟာကျန်းတိုင်ရဲ့အားနည်းချက်ကိုရှာတွေ့သွားပါတယ်။ကျန်းတိုင်ဟာသူမကိုယုံကြည်လာအောင်ဖန်တီးပြီးတဲ့အချိန်မှာဆူလန်ကသူမရဲ့အစီအစဉ်ကိုစတင်ခဲ့ပါတယ်။သူမဟာကျန်းတိုင်ကိုအိမ်တော့ပေးလိုက်ပါတယ်။သူမသိထားတာကကျန်းတိုင်ဟာတနေ့မှာသူမအိမ်ထဲကိုဝင်လာမယ်ဆိုတာပါပဲ။ဒါကြောင့်ဆူလန်ဟာကြိုတင်ပြင်ဆင်ခဲ့ပါတယ်။သူမကကိုယ်သွေးကိုအသုံးပြုပြီးအိမ်ထဲမှာလူတက်မှုဖြစ်တယ်လို့ဖန်တီးခဲ့ပါတယ်။ပြီးတော့အသက်ခံရသူတယောက်လိုဟန်ဆောင်ပြီးကျန်းတိုင်လာမယ့်အချိန်ကိုစောင့်နေခဲ့ပါတယ်။နောက်ဆုံးမှာကျန်းတိုင်အိမ်ထဲဝင်လာတဲ့အချိန်ဆူလန်ဟာသွေးတွေနဲ့လဲကျနေတယ်လို့ဟန်ဆောင်ခဲ့ပါတယ်။ကျန်းတိုင်ထိတ်လန့်ပြီးထွက်သွားတဲ့အခါဆူလန်ဟာချက်ချင်းထပြီးဓာတ်ပုံတွေရိုက်ယူခဲ့ပါတယ်။သူမရဲ့အစီအစဉ်အောင်မြင်သွားတာကိုကျေနပ်နေခဲ့ပါတယ်။ဒါအပြင်သူမဟာသပင်တချို့ကိုဖျက်ယူပြီးတက်တေအထောက်ထားတွေဖန်တီးခဲ့ပါတယ်။ပြီးတော့အခန်းထဲကအရာအလုံးကိုတန်ရှင်းရေးလုပ်လိုက်ပါတယ်။ဒါပေမဲ့သူမရဲ့အစီအစဉ်မှာနောက်ထပ်လူတစ်ယောက်ပါဝင်လာခဲ့ပါတယ်။ဆူလန်ဟာသူမရဲ့အစီအစဉ်ကိုအကောင့်ထဲပေါ်ဖို့အတွက်ရှောင်းကျုံးကိုအသုံးချဖို့ဆုံးဖြတ်ခဲ့ပါတယ်။ရှောင်းကျုံးဟာစိတ်မတည်ငြိမ်တဲ့သူတစ်ယောက်ဖြစ်ပြီးလူတွေကိုလှုပ်ဝက်စောင့်ကြည့်ရတာအွန်လိုင်းပေါ်မှာအမုန်းစကားတွေရေးသားရတာကိုဆွဲလန်းနေသူဖြစ်ပါတယ်။ဆူလန်ကသူ့ရဲ့အားနည်းချက်ကိုအသုံးချပြီးသူမအတွက်အလုပ်တွေလုပ်ခိုင်းခဲ့ပါတယ်။တစ်ချိန်မှာကျန်းတိုင်ရဲ့ကားတိုက်ခံရတဲ့ဖြစ်ရဲ့နောက်ွယ်မှာလည်းရှောင်းကျုံးပါဝင်နေခဲ့ပါတယ်။သူကကားတိုက်မှုကိုဖန်တီးပေးခဲ့ပြီးသူတို့နှစ်ယောက်အချင်းချင်းတီကျွမ်းနေကြောင်းထင်ရအောင်တပ်ပုံတွေကိုလည်းဖန်တီးခဲ့ပါတယ်။ဒီနည်းနဲ့ရဲတွေရဲ့တန်တရားကိုကျန်းတိုင်ဘက်ကိုပုံမဦးတည်စေခဲ့ပါတယ်။ကျန်းတိုင်ကိုလုံးဝဖယ်ရှားပစ်ဖို့အတွက်ဆူလန်ဟာရှောင်းကျုံးနဲ့ပူးပေါင်းခဲ့ပါတယ်။ဒါပေမဲ့ရှောင်းကျုံးဟာအတုံးဝင်တလောက်သာအတုံးချနိုင်တဲ့သူဖြစ်ပါတယ်။နောက်ဆုံးမှာတော့သူ့ရဲ့လုပ်ရက်တွေကြောင့်အမှန်တရားနှီးလာခဲ့ပြီးအန္တရာယ်ဖြစ်လာခဲ့ပါတယ်။ရှောင်းကျုံးဟာဆူလန်ရဲ့လှုပ်ဝက်ချက်တွေကိုတီးသွားနိုင်တဲ့အခြေအနေဖြစ်လာခဲ့ပါတယ်။ဒါကြောင့်ဆူလန်ဟာသူ့ကိုလည်းဖယ်ရှားဖို့ဆုံးဖြတ်လိုက်ပါတယ်။တစ်ဖက်မှာတော့ကျန်းတိုင်ဟာရှောင်းကျုံးရဲ့အကြောင်းတွေကိုဆက်လက်စုံစမ်းနေခဲ့ပါတယ်။သူဟာရှောင်းကျုံးနဲ့ဆူလန်ကြားကဆက်နွယ်မှုကိုရှာဖွေနေခဲ့ပါတယ်။ဒါပေမဲ့အမှန်တရားကိုမသိသေးခင်မှာပဲအန္တရာယ်ကသူ့စီကိုရောက်လာခဲ့ပါတယ်။ဆူလန်ဟာကျန်းတိုင်ကအဲ့ဒီတပ်တွေတွေကိုမြင်ပြီးသူ့ရဲ့တူလောင်ခန်းကိုလာရှာမယ်ဆိုတာကြိုတင်သိထားပါတယ်။ဒါကြောင့်သူမဟာကျန်းတိုင်ကိုစောင့်ဖို့နေရာမှာကြိုတင်ရောက်နေခဲ့ပါတယ်။ကျန်းတိုင်အဲ့ဒီနေရာကိုရောက်လာတဲ့အချိန်ဆူလန်ဟာဓာတ်ကိုကင်ပြီးရုတ်တရက်ထွက်လာခဲ့ပါတယ်။ကျန်းတိုင်ကိုဓာတ်ရိုက်တက်ပစ်နိုင်ပေမဲ့သူမမလုပ်ခဲ့ပါဘူး။အစားသူမဟာကိုဓာတ်နဲ့ထိုးလိုက်ပါတယ်။ပြီးတော့ကျန်းတိုင်ကိုတွေးလိုက်တယ်လို့ဟန်ဆောင်ပြီးသူ့စီကိုပြေးသွားခဲ့ပါတယ်။နောက်မှာတော့မြေပြင်ပေါ်လဲကျပြီးအော်ဟစ်ကာသူကကျမကိုတိုက်ခိုက်တာပါ။ဆိုတဲ့ပုံစံဖန်တီးခဲ့ပါတယ်။ရဲတွေရောက်လာတဲ့အချိန်မှာတော့အခြေအနေဟာကျန်းတိုင်အတွက်အလွန်ဆိုးရွားသွားခဲ့ပါတယ်။သူဟာအပြစ်ရှိသူလို့မြင်ရပြီးထွက်ပြေးဖို့မှလွယ်ပြီးရွေးချယ်စရာမရှိတော့ပါဘူး။ကျန်းတိုင်ဟာအဲ့ဒီနေရာကနေထွက်ပြေးခဲ့ပြီးနောက်ပိုင်းမှာဆူလန်ရဲ့ဓာတ်ရိုက်ထုတ်လွှင့်မှုကိုမြင်လိုက်ရပါတယ်။ဆူလန်ကလူတွေရှိမှကျန်းတိုင်နဲ့ရှောင်းကျုံးတို့ဟာသူမကိုဖမ်းဆီးနှိပ်စက်ခဲ့ကြောင်းသူမဟာတားကောင်တစ်ယောက်သာဖြစ်ကြောင်းပြောပြနေပါတယ်။လူအများစုကဆူလန်ကိုတနာလာကြပါတယ်။ဒါပေမဲ့တချို့လူတွေကတော့ကျန်းတိုင်ဟာအဲ့ဒီလိုလုံးမဲ့သူမဟုတ်ဘူးလို့ယုံကြည်နေကြပါတယ်။ဒီအရာကကျန်းတိုင်အတွက်အနှဲငယ်မျှော်လင့်ချက်ဖြစ်လာခဲ့ပါတယ်။ဒါပေမဲ့အခြေအနေတွေကြောင့်စိတ်ကျသွားတဲ့ကျန်းတိုင်ဟာကိုယ့်အသက်ကိုအဆုံးသတ်ဖို့ဆုံးဖြတ်လိုက်ပါတယ်။မတေခင်မှာတော့သူဟာဆူလန်ရဲ့လှုပ်ဝက်ချက်တွေပါဝင်တဲ့တပ်ပုံတွေနဲ့အထောက်အထားတွေကိုစုဆောင်းပြီးအရာရှိဝူစီပို့ပေးလိုက်ပါတယ်။အရာရှိဝူဟာကျန်းတိုင်ပေးပို့လာတဲ့အထောက်အထားတွေကိုလက်ခံရရှိပြီးနောက်အမှန်တရားကိုစတင်သိရှိလာခဲ့ပါတယ်။သူဟာကျန်းတိုင်နဲ့တွေ့ဆုံပြီးဖြစ်ပျက်ခဲ့သမျှအရာအလုံးကိုပြန်လည်စစ်ဆေးခဲ့ပါတယ်။ထိုအချိန်မှာကျန်းတိုင်ကဆူလန်ဟာအပြစ်ကင်းတဲ့သူမဟုတ်ကြောင်းသူမရဲ့အပြုံးနောက်ွယ်မှာကြောက်စရာကောင်းတဲ့လှုပ်ဝက်ချက်တွေရှိနေကြောင်းပြောပြခဲ့ပါတယ်။အရာရှိဝူဟာဆူလန်ကိုတန်တရားဝင်လာခဲ့ပေမဲ့တက်တေအထောက်အထားခိုင်လုံဖို့လိုအပ်နေစေဖြစ်ပါတယ်။တစ်ဖက်မှာတော့ဆူလန်ဟာလူတွေရှိမှတနာစရာကောင်းတဲ့အမျိုးသမီးတစ်ယောက်အဖြစ်ဆက်လက်ဟန်ဆောင်နေခဲ့ပါတယ်။သူမရဲ့အမူအရာစကားပြောပုံနဲ့မျက်ရည်တွေကြောင့်လူအများကသူမကိုယုံကြည်နေကြပါတယ်။ဒါပေမဲ့အရာရှိဝူဟာသူမရဲ့အတိတ်ကိုစတင်စုံစမ်းခဲ့ပါတယ်။စုံစမ်းမှုအတွင်းဆူလန်ရဲ့အတိတ်ဘဝဟာလူတွေမြင်နေတဲ့ပုံရိပ်နဲ့လုံးဝမတူကြောင်းသိလာခဲ့ပါတယ်။ဆူလန်ဟာအရင်ကတည်းကကိုယ့်အကျိုးအတွက်လူတွေကိုအသုံးချတတ်တဲ့သူဖြစ်ခဲ့ပါတယ်။သူမဟာဆင်းရဲဒုက္ခတွေကိုအသုံးချပြီးလူတွေရဲ့တနာမှုကိုရယူခဲ့ပါတယ်။အွန်လိုင်းပေါ်မှာတော့သူမကိုသူမကျင်နာတတ်သူတိရစ္ဆာန်တွေကိုကယ်တင်သူဆင်းရဲသားတွေကိုကူညီသူအဖြစ်ဖန်တီးထားခဲ့ပါတယ်။ဒါပေမဲ့အမှန်တကယ်မှာတော့အဲ့ဒီအရာတွေဟာလူတွေကိုဆွဲဆောင်ဖို့အသုံးချထားတဲ့နည်းလမ်းတွေဖြစ်နေခဲ့ပါတယ်။ဆူလန်ဟာတိရစ္ဆာန်တွေကိုကယ်တင်တယ်လို့ဟန်ဆောင်ပြီးလူတွေရဲ့အာရုံစိုက်မှုနဲ့ငွေကြေးကြိုးမြတ်ကိုရယူခဲ့ပါတယ်။သူမရဲ့လုပ်ရက်တွေဟာတဖြည်းဖြည်းပိုမိုဆိုးရွားလာခဲ့ပါတယ်။တစ်ချိန်မှာဆူလန်ဟာသူမရဲ့အနီးဆုံးတငယ်ချင်းရန်လန်နဲ့ပြဿနာဖြစ်ခဲ့ပါတယ်။ရန်လန်ဟာဆူလန်ရဲ့လှုပ်ဝက်ချက်တွေကိုသိရှိလာခဲ့ပြီးသူမကိုချိန်ချောက်ခဲ့ပါတယ်။ဆူလန်ဟာအဲ့ဒီအခြေအနေကိုမခံနိုင်တော့ဘဲရန်လန်ကိုဖယ်ရှားဖို့ဆုံးဖြတ်ခဲ့ပါတယ်။သူမဟာရန်လန်ကိုတပ်ပစ်ခဲ့ပြီးအဲ့ဒီအမှုကိုလည်းဖုံးကွယ်ဖို့ကြိုးစားခဲ့ပါတယ်။အဲ့ဒီအချိန်မှာကျန်းတိုင်ဟာဆူလန်ရဲ့အမှန်တရားကိုပိုမိုနီးကပ်စွာသိလာခဲ့ပါတယ်။ဆူလန်ဟာအမြဲတမ်းတားကောင်လိုဟန်ဆောင်နေခဲ့ပေမဲ့တကယ်တော့အရာအလုံးကိုကိုယ်တိုင်စီစဉ်ခဲ့သူဖြစ်ကြောင်းနားလည်လာခဲ့ပါတယ်။နောက်ဆုံးမှာတော့အရာရှိဝူနဲ့ကျန်းတိုင်တို့ဟာဆူလန်ရဲ့အမှန်တရားကိုဖော်ထုတ်ဖို့ပူးပေါင်းခဲ့ကြပါတယ်။ဆူလန်ရဲ့အပြစ်တွေလိမ်ညာမှုတွေလူတက်မှုတွေအားလုံးကိုတက်တည်ပြနိုင်ဖို့ကြိုးစားခဲ့ကြပါတယ်။ဆူလန်ဟာတစ်ချိန်ကလူတွေရဲ့ချစ်ခင်မှုနဲ့ယုံကြည်မှုကိုရရှိခဲ့ပေမဲ့အဲ့ဒီအရာတွေကိုကိုယ့်အကျိုးအတွက်သာအသုံးချခဲ့သူဖြစ်ပါတယ်။သူမဟာအွန်လိုင်းပေါ်ကနာမည်ကျော်ကြားမှုကိုအသုံးချပြီးလူတွေကိုလှည့်စားခဲ့ပါတယ်။သူမရဲ့အလူဒါနတွေကူညီမှုတွေဟာလည်းလူတွေထင်သလိုစစ်မှန်တဲ့စိတ်ကောင်းကြောင်မဟုတ်ခဲ့ပါဘူး။အားလုံးဟာသူမရဲ့ပုံရိပ်ကောင်းတစ်ခုတိစောက်ဖို့အတွက်သာဖြစ်ခဲ့ပါတယ်။တစ်ချိန်မှာဆူလန်ဟာသူမရဲ့အနီးဆုံးတငယ်ချင်းရန်လန်နဲ့ပြဿနာဖြစ်ခဲ့ပါတယ်
ရန်လန်ဟာဆူလန်ရဲ့လှုပ်ဝက်ချက်တွေကိုသိရှိလာခဲ့ပြီးသူမကိုချိန်ချောက်ခဲ့ပါတယ်။ဆူလန်ဟာအဲ့ဒီအခြေအနေကိုမခံနိုင်တော့ဘဲရန်လန်ကိုဖယ်ရှားဖို့ဆုံးဖြတ်ခဲ့ပါတယ်။သူမဟာရန်လန်ကိုတပ်ပစ်ခဲ့ပြီးအဲ့ဒီအမှုကိုလည်းဖုံးကွယ်ဖို့ကြိုးစားခဲ့ပါတယ်။အဲ့ဒီအချိန်မှာကျန်းတိုင်ဟာဆူလန်ရဲ့အမှန်တရားကိုပုံမနီးကပ်စွာသိလာခဲ့ပါတယ်။သူဟာဆူလန်ဟာအမြဲတမ်းတားကောင်လိုဟန်ဆောင်နေခဲ့ပေမဲ့တကယ်တော့အရာအလုံးကိုကိုယ်တိုင်စီစဉ်ခဲ့သူဖြစ်ကြောင်းနားလည်လာခဲ့ပါတယ်။နောက်ဆုံးမှာတော့အရာရှိဝူနဲ့ကျန်းတိုင်တို့ဟာဆူလန်ရဲ့အမှန်တရားကိုဖော်ထုတ်ဖို့ပူးပေါင်းခဲ့ကြပါတယ်။နောက်ဆုံးမှာတော့ကျန်းတိုင်နဲ့ဆူလန်တို့တိုက်ရိုက်ရင်ဆိုင်ရတဲ့အခြေအနေကိုရောက်လာခဲ့ပါတယ်။ဆူလန်ကမင်းကအားလုံးကိုဖျက်ဆီးချင်တာလားလို့မေးခဲ့ပါတယ်။ကျန်းတိုင်ကတော့အမှန်တရားကိုဖုံးကွယ်ထားလို့မရဘူးလို့ပြန်ဖြေခဲ့ပါတယ်။အဲ့ဒီအချိန်မှာအရာရှိဝူနဲ့ရဲတွေရောက်ရှိလာခဲ့ပါတယ်။ဆူလန်ဟာနောက်ဆုံးအကြိမ်အဖြစ်ထွက်ပြေးဖို့ကြိုးစားခဲ့ပေမဲ့သူမရဲ့လက်ကွက်တွေကတဖြည်းဖြည်းပျက်စီးလာခဲ့ပါတယ်။သူမဖန်တီးထားတဲ့တပ်တွေတွေလိမ်ညာမှုတွေလူတက်မှုတွေအားလုံးတစ်ခုချင်းစီပေါ်ပေါက်လာခဲ့ပါတယ်။ဆူလန်ဟာနောက်ဆုံးမှာတော့ဖမ်းဆီးခံရဖို့နီးကပ်လာခဲ့ပါတယ်။ဆူလန်ရဲ့လိမ်ညာမှုတွေတစ်ခုချင်းစီပေါ်ထွက်လာတဲ့အခါလူတွေဟာအလွန်အံ့ဩသွားခဲ့ကြပါတယ်။လူတိုင်းကသူမကိုတနာစရာကောင်းတဲ့အမျိုးသမီးတစ်ယောက်ကူညီတတ်တဲ့သူတစ်ယောက်လို့ထင်ခဲ့ကြပေမဲ့အမှန်တကယ်မှာတော့အဲ့ဒီပုံရိပ်ဟာအတုအယောင်တစ်ခုသာဖြစ်နေခဲ့ပါတယ်။အရာရှိဝူဟာရရှိထားတဲ့တပ်တွေအထောက်အထားတွေနဲ့ဆူလန်ရဲ့ပြစ်မှုတွေကိုအတည်ပြုနိုင်ခဲ့ပါတယ်။သူမဟာရှောင်းကျုံးကိုအသုံးချခဲ့ခြင်းရန်လန်ကိုတက်ခဲ့ခြင်းကျန်းတိုင်ပေါ်အပြစ်ပုံချဖို့အစီအစဉ်ဆွဲခဲ့ခြင်းတို့ကိုဖော်ထုတ်နိုင်ခဲ့ပါတယ်။ဆူလန်ဟာဖမ်းဆီးခံရချိန်ထိကိုအပြစ်မရှိသလိုဆက်လက်ဟန်ဆောင်နေခဲ့ပါတယ်။သူမကကျမဒီအခြေအနေကိုရောက်လာတာကျန်းတိုင်ကြောင့်ပါလို့ပြောပြီးအပြစ်ကိုအခြားသူပေါ်ထပ်မံပုံချဖို့ကြိုးစားခဲ့ပါတယ်။ဆူလန်ဟာတရားရုံးမှာအပြစ်ရှိကြောင်းဆုံးဖြတ်ခံရပြီးထောင်ဒဏ်တစ်သက်တစ်ကြွချမှတ်ခံခဲ့ရပါတယ်။ကျန်းတိုင်ကတော့အမှုအလုံးမှာပါဝင်ပတ်သက်ခဲ့သူအဖြစ်ဆွဆွဲခံရပြီးတစ်နှစ်ခန့်ထောင်ချခဲ့ရပါတယ်။အချိန်တစ်နှစ်ကြာပြီးနောက်ထောင်ထဲမှာရှိနေတဲ့ဆူလန်စီကိုအင်တာနက်နာမည်ကြီးအဖွဲ့အစည်းတစ်ခုကလူတစ်ယောက်လာတွေ့ခဲ့ပါတယ်။သူကဆူလန်ကိုဒီလိုအခြေအနေထဲမှာတော့မင်းရဲ့နာမည်ကျော်ကြားမှုကိုဘယ်လိုထိန်းထားနိုင်တာလဲလို့မေးခဲ့ပါတယ်။အမှန်မှာတော့သူတို့ဟာဆူလန်ရဲ့အကျော်ကြားမှုကိုဆက်ပြီးအသုံးချခြင်းနေကြတာဖြစ်ပါတယ်။သူမရဲ့ရာဇဝတ်မှုတွေတောင်လူတွေရဲ့စိတ်ဝင်စားမှုဖြစ်လာခဲ့ပါတယ်။ဒါပေမဲ့ဆူလန်ဟာသူမလုပ်ခဲ့တဲ့အရာတွေအတွက်နောက်တရခြင်းမရှိခဲ့ပါဘူး။သူမဟာနောက်ဆုံးအချိန်ထိကိုမှန်ကန်တယ်လို့ယုံကြည်နေခဲ့ပါတယ်။တစ်ဖက်မှာတော့ကျန်းတိုင်ဟာထောင်ကနေလွတ်မြောက်လာခဲ့ပါတယ်။ဒါပေမဲ့သူ့ဘဝဟာအရင်လိုပြန်မဖြစ်နိုင်တော့ပါဘူး။လူတွေကြားထဲမှာသူဟာထူးဆန်းတဲ့ဖြစ်ရပ်တွေကြောင့်နာမည်ကြီးသွားခဲ့ပါတယ်။နောက်ဆုံးမှာတော့ကျန်းတိုင်ဟာမမျှော်လင့်ထားတဲ့ဖြစ်ရပ်တစ်ခုကြောင့်အသက်ဆုံးရှုံးခဲ့ရပါတယ်။သူ့ဘဝတစ်လျှောက်လုံးမှာဖြစ်ပျက်ခဲ့သမျှအရာတွေကသူ့ရဲ့ကံကြမ္မာကိုပြောင်းလဲသွားစေခဲ့ပါတယ်